မင်းကလေးငယ်ဟာကြောက်ခဲတစ်လုံးကိုကောက်ယူပြီးရုတ်တုရဲ့မျက်လုံးအိမ်ထဲကိုထည့်လိုက်ပါတယ်ဒီလိုရက်ကသူမရဲ့ကံကြမ္မာကိုထာဝရပြောင်းလဲသွားစေလိမ့်မယ်လို့သူမဘယ်တော့မှမထင်မှတ်ခဲ့ပါဘူးရုတ်တရက်ဆိုသလိုရုတ်တုရဲ့ပါးစပ်ထဲကနေအင်းဆက်ပိုးကောင်တစ်ကောင်ထွက်လာပါတယ်မင်းကလေးဟာလန့်သွားပေမဲ့အင်းဆက်ကတော့ပြန်ထွက်သွားခဲ့ပါပြီအဲ့ဒီပိုးကောင်ဟာတစ်ပင်နောက်ကနေသူမကိုစောင့်ကြည့်နေမှမသိပဲသူမဟာထွက်ခွာသွားခဲ့ပါတယ်ကားမောင်းထွက်သွားတဲ့အခါမှာလည်းပိုးကောင်ဟာတိတ်တဆိတ်နောက်ကနေလိုက်ပါလာခဲ့ပါတယ်ညနေပိုင်းမှာတော့အင်းဆက်ဟာသူမကိုရှာတွေ့သွားပြီးနတ်သမီးလေးတစ်ပါးအဖြစ်အသွင်ပြောင်းလိုက်ပါတယ်အဲ့ဒီနတ်သမီးဟာသူမကိုဝင်းကဘာထဲကနေတဆင့်မြေအောက်ခန်းမတစ်ခုစီခေါ်ဆောင်သွားခဲ့ပါတယ်အထဲမှာတော့စိတ်ကောင်းတဲ့တရဝါတစ်ကောင်ရှိနေပါတယ်အဲ့ဒီတရဝါကသူမကိုမင်းသမီးလို့ခေါ်ဝေါ်ပြီးစာအုပ်တအုပ်ကမ်းပေးခဲ့ပါတယ်သူမအနေနဲ့စမ်းသပ်မှု၃ခုကိုအောင်မြင်အောင်လုပ်ဆောင်ရမယ်လို့ပြောပြီးအမှောင်ထဲမှာပျောက်ကွယ်သွားပါတော့တယ်သူမစာအုပ်ကိုဖွင့်ကြည့်တဲ့အခါမှာတော့ဘာသာသားမှမရှိနေပါဘူးဒါပေမဲ့အိမ်ပြန်ရောက်တဲ့အခါသူမရဲ့လက်နဲ့ထိလိုက်ရုံနဲ့စာမျက်နှာတွေပေါ်မှာပုံရိပ်တွေပေါ်လာခဲ့ပါတယ်စာအုပ်ရဲ့လမ်းညွှန်မှုအတိုင်းသူမဟာတောထဲကတစ်ပင်ကြီးတစ်ပင်စီရောက်ရှိလာပါတယ်သူမဟာရတနာကြောင့်မြက်တစ်ခုကိုထုတ်ယူပြီးမြေကြီးကိုစတင်တူးဆွပါတော့တယ်ရွှွန့်နွံတွေပေးချမ်းနေပေမဲ့သူမမှာကြောက်ရွံ့မှုအလင်းမရှိပါဘူးတစ်ပင်အောက်ခြေမှာတော့သူမဟာဖားပြုတ်ကြီးတစ်ကောင်ကိုတွေ့လိုက်ရပါတယ်ဖားပြုတ်ကသူမလက်ထဲကကြောက်မြက်ကိုမျိုးချလိုက်ပြီးချက်ချင်းဆိုသလိုအလုံးတစ်လုံးကိုပြန်အန်ထုတ်လိုက်ပါတယ်သူမအဲ့ဒါကိုကောက်ယူကြည့်တဲ့အခါမှာတော့အတွင်းထဲမှာဝက်ထားတဲ့တော်တစ်ချောင်းကိုတွေ့ရှိခဲ့ပါတယ်ဒါဟာဒုတိယ